င်ငံတကာမှာပညာတော်သင်သွားရောက်ဝင်ငွေကြေးလိုအပ်နေတဲ့မြန်မာကျောင်းသူကျောင်းသားတွေအနေနဲ့ရာနှုန်းပြပညာသင်စုကို postgrad ဘာမှမလာရောက်လျှောက်ထားနိုင်မှာဖြစ်ပါတယ်။အဲ့လိုလျှောက်ထားရမှာမိမိတက်ရောက်တဲ့တိုက်ကတူကလိုအပ်တဲ့အထောက်အထားတွေကိုပြသပြီးလျှောက်ထားနိုင်မှာဖြစ်တယ်လို့ Crown Education Center Manager ဒေါ်ကျော့မွန်သားကပြောပါတယ်။အော်တိုမာလာ30ရင်းနီကရန်ကုန်မြို့နူဘိုတဲဟိုတယ်မှာ Crown Education ကကျင်းပပြုလုပ်တဲ့ Global Education Fair 2016ပညာရေးပြပွဲမှာအခုလိုပြောဆိုခဲ့တာပါ။ကို Prospect Burma ဆိုတဲ့အဖွဲ့ကနေပြီးတော့ပေါ့နော်။ဟိုစီစဉ်ပေးတဲ့အစီအစဉ်လေးပါရှင်။တို့ကစတော့ဒါမြန်မာနိုင်ငံကနေပြီးတော့ပေါ့နော် Bachelor Master PhD level ကိုတွားတက်ကြမဲ့ကျောင်းသားတွေရဲ့မှာမှာအဲဒီဟိုတို့သတ်မှတ်ထားတဲ့ major တွေလည်းရှိရပေါ့နော်။အဲ့လို major မျိုးတွေတွားတက်မဲ့ကျောင်းသားတွေကိုဆိုလို့ရှိရင်တို့ကကျောင်းအရင်ရှောက်ရှောက်ပြီးသွားတဲ့အခါကျလို့ရှိရင်တို့ရဲ့ဟိုသတ်မှတ်တဲ့ပေါ့နော်အရေးချင်းနဲ့ kait ညီတဲ့ကျောင်းသားတွေကိုဆိုလို့ရှိရင်အဲ့ဒီအဖွဲ့အစည်းကနေပြီးတော့ပေါ့နော်ကျောင်းလာကနေစိတ်စားစိတ်ဟိုခီးသွားစိတ်အကုန်အပီးစီပေါ့နော်ဟို scholarship ပေးမဲ့အစီအစဉ်လေးပါရှင်ဟုတ်ဒါပြင် postgrad ဘာမှဟာမြန်မာကျောင်းသူကျောင်းသားတွေကို1989ခုနှစ်ကတည်းကပညာသင်စုပေးရခဲ့တာဖြစ်ပြီး2016-2019ပညာသင်နှစ်အထိကျောင်းသားဥယျာဉ် 2500 ကျော်ကိုပညာသင်စုပေးရခဲ့ပြီးဖြစ်ပါတယ်ကျောင်းသူကျောင်းသားတွေအနေနဲ့ပညာသင်စုလျှောက်ထားမယ်ဆိုပါကဒီဇင်ဘာလမှမတ်လအတွင်းလျှောက်ထားနိုင်မှာဖြစ်ပါတယ်။ကျောင်းလျှောက်တဲ့အခါမှာဆိုလို့ရှိရင်အစေးရရပါတယ်။ဒီဘာကြောင့်ဒီပညာသင်စုကိုလိုအပ်လဲပေါ့နော်။ပြီးရင်မြန်မာနိုင်ငံမှာဘယ်လိုမျိုးပြန်ပြီးတော့ contribution ပြန်ပြီးတော့ပါဝင်ပေးနိုင်မလဲဆိုတဲ့အစေးလေးပေါ့နော်။တို့ရဲ့ဒီဟာကိုကျွန်တော်တို့မေးထားတဲ့မေးခွန်းလေးရှိပါတယ်။ပြီးတော့ကျွန်တော်တို့ application form လည်းရှိပဲ။ကျွန်တော်တို့ application form ကဒီကျွန်တော်တို့ဒီဇင်ဘာတိုင်းမှာကျွန်တော်တို့ရဲ့ဒီProspect Burma website မှာကြေညာပါတယ်။ကြေညာပြီးလို့ရှိရင်ကျွန်တော်တို့ application လျှောက်လို့ရတဲ့ကာလကဒီဇင်ဘာကနေပြီးတော့ March လအထိလျှောက်လို့ရပါတယ်။ Governance, Development, Finance and Business, Economy, Law, Human Rights, Social Science, Journalism, Education Teaching စတဲ့ဘာသာရပ်12ခုကိုလည်း Postback Burma မှာပညာသင်စုလျှောက်ထားနိုင်မှာဖြစ်ပါတယ်ရှင်။